ကျမတို့ရဲ့အသက်တာကိုဖျားသခင်ကကြီးထွားတိုးတက်ဖို့ရန်အတွက်အလိုရှိတယ်။ကျမတို့ကိုအစင်ကြီးထွားပြီးတော့ခရစ်တော်နဲ့တူတဲ့အသက်တာဖြစ်ရောက်လာဖို့ရန်အတွက်ဖျားသခင်ကကျမတို့ကိုရည်ရွယ်တာဖြစ်တယ်။ယေရှုခရစ်တော်ကိုယ်တိုင်ပင်လင်ညီကြီးမှာနော်စင်ကြွလာတဲ့အခါမှာ လူကြီးတယောက်အနေနဲ့ဆင်းကြွလာတယ်အခုလိုမျိုးခရစ်စမတ်ချိန်မှာဆိုရင်ကျမတို့ဒီအရာနဲ့ပတ်သက်ပြီးတော့အားလုံးကလည်းနော်အတူတကွဝိုင်းပြီးတော့ဆယ်လီဘရိတ်လုပ်ကြတယ်ယေရှုဟာညီကြီးကိုလာတဲ့အခါမှာသူငယ်တယောက်အနေနဲ့ဆင်းကြွလာခဲ့ပြီမဲ့ယေရှုဒီတဖြည်းဖြည်းကြီးထွားလာပြီးတော့ကြီးမားတဲ့အမှုတွေကိုညီကြီးမှပြုတ်ခဲ့တယ်ဆိုတော့ကျမတို့အားလုံးမြင်တွေ့ရတယ်ယေရှုပြုတ်ခဲ့တဲ့
ကိုယ့်ရဲ့တက်တာဖျားရဲ့အထဲမှာကြီးထွားလာပို့ရန်အတွက်တင်ဆင်ရမယ်ဖျားရဲ့အထဲမှာကိုယ့်ရဲ့တက်တာကြီးထွားလာပို့ရန်အတွက်နှုတ်ကပတ်တော်အားဖြင့် ကြည်ထွားလာပို့ရန်အတွက်နှုတ်ကပတ်တော်အားဖြင့်ဘလိုမျိုးသွားလာရမလဲဆိုတာကိုကျွန်တော်လေ့လာပို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။တန်ရှင်သောဝိညာဉ်တော်သည်ဒီညမှာလည်းမိတ်ဆွေစကားပြောမှာဖြစ်တယ်။အိုကေကျွန်မနဲ့အတူရှင်လုကာခရစ်ဝင်ခန်းကြီး 2 အငယ် 40 ကိုအတူတူကဖတ်ရ။သူငယ်သည်လဲကြီးပွားရွေးပညာဉာဏ်သက်တိနှင့်ပြည့်စုံ၏။ဖျားသခင်၏ဂျေဇုတော်သည်လဲသူ့အပေါ်၌တည်၏။အာမင်။ ကျမတို့ရေရှုခရစ်တော်ရဲ့အကြောင်းကိုပြောထားတာဖြစ်ပါတယ်။ယေရှုညီကြီးကိုလာတဲ့အခါမှာယေရှုဟာကြီးပွားတယ်လို့ပြောတယ်။တနည်းအားဖြင့်အင်္ဂလိပ်လို့ဆို grow ဖြစ်တယ်လို့သုံးနှုန်းတယ်။ပညာဉာဏ်သက်တိမှာသူဟာကြီးထွားတယ်။ရင်ကလေးကဒီတိုင်းအခုအသက်ကြီးလာလေဒီတိုင်းပဲမဟုတ်ဘူး။အချို့လူတွေပညာဉာဏ်သက်တိမှာကျမတို့ကြီးထွားဖို့ရန်အတွက်လိုတယ်။နှစ်စဉ်နှစ်တိုင်းမှာကျမတို့ရဲ့ပညာအသိပညာ
ဒီမှာကျွန်တော်တို့ကအစာမှာတော့အသေးသေးလေးနဲ့အစာပြုတာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျမတို့ဒီကြီးထွားလာမယ်တနည်းပြီးတစ်နှစ်တစ်ပတ်ပြီးတစ်ပတ်တစ်လပြီးတစ်လကျမတို့ကပို့ပို့ကြီးထွားတဲ့အသက်တာကိုသွားဖို့ရန်အတွက်လိုအပ်တယ်အကြီးပွားခြင်းလို့ဒီမှာပြောတဲ့အခါမှာ တင်းအပေါင်းတက်
did about it, no? And anybody not about it, not about it. A little toilo yard. A little toilet, so you let a halle two point in the coop hit it. Tame a yen need it. And not to say out poor yandra, say nilo sawame. Not a nima, about it today, so ye. Not to say out poor yandra, say nit saw yare. Tabby me, a meow ne so ye no. Did a meow the say so ye. Jabaru di, the carene. No, tomorrow, two one nine up today. Not to say, I'm not to say so ye. The carinet, tea, two one nine. A meal la canane, two bargin, a pound la canane, two bargins or shiva. A pound la canane, two bargin, a jumor natural life day, my jumor thwame, so you know, a pound la canane, two bargin, a shiva. Dabby me, payat get jumaru, chance I'm a beat had a gadiroga. Though ye a tema, jumaru ha mature pite lupilabi, jinja de dupilame, payat the king ye. A lure or emma shall land I do. Payad get a mwego can I net a ye twin it. Jeez on dodo. Mane so you know, Jamaroha. A meow lacanane do bother to repilalame. Hallelujah. Amen. A choluria, a cool lolo zemaro. To mealum you, no? Ha, matopo, to meari a pound to say. A pound to say. A pound to say. Pinny be me. Ha, go yet the damar di diamond pinny. Then payad can't do go. Gee twabo yendra. Dinsenina. ဖြစ်နိုင်တယ်အဲ့တော့ချိုလူတွေဟာဖျားသခင်ရဲ့ပြင်ဆင်ခြင်းကာလတွေမှာကြီးထွားဖို့ရန်အတွက်ထွန်ရက်ခြင်းကာလပြုတ်ပြင်ခြင်းကာလတွေမှာရှိနေသေးတာဖြစ်တဲ့အတွက်ကြောင့်မလို့သူကအပေါင်းလက္ခဏာတွေသူ့မှာမလာသေးဒါမဲ့သင်ဟာအတွင်းထဲမှာကြီးထွားနေတယ်ဆိုရင်ဖျားရဲ့အလိုတော်ထဲမှာကြီးထွားနေတယ်ဆိုရင်ဖျားရဲ့အလိုတော်ထဲမှာယဉ်ကျေးတဲ့လူတယောက်ဖြစ်ဖို့ရန်အတွက်ပုံသွင်းခံနေတ
ne so yin no jama ru phaya ye alu ro de ma yin jet pi twa la bu yan twa lo at de pyo ma yin jet chin a ye ji ye phaya ye alu ro de ma yin jet pi twa la bu yan twa a ye ji ye a lo da phaya khin pe de kaung ji mingala phit par de phaya thakin ga abraham go gadi pe de a kha ma le di dai me gadi pe de a myang lakkhana ne kaung ji pe me so bi phaya pyo khe de gabao chan khan ji 22 ange 7 ma nga di te a asin a mye kaung ji pe me te a myo nwe go le Gongin jacket or lagao. The modia, they long kedo lagao. Asimye, puamia zimi. They am yon ready, genduroi, new de gamiago, a so jale me. Ame, a dima babule. Asimye, puamia zimi. Abram opia, kadi pere ya bale. Asimye, puamia zimi. Lurano digrima beu. Abraham gribe, babule, Abraham de, jincha todu pire. ជីထွားတော့သူဖရာရဲ့အထဲမှာအစင်ជីထွားဖို့ရန်တဲ့စက်ကအနန္တထားတော့သူဖြစ်တယ်ဒါကြောင့်မို့ဖရာသူဂတိပေးငါသင့်ကိုအမြောက်လက္ခဏာနဲ့ကောင်းကြီးပေးမယ်ပြောမအောင်ကိုရကျွန်တော်ကိုအမြောက်လက္ခဏာနဲ့ကောင်းကြီးပေးပါအာမင်နှစ်တိုင်းမှာကျွန်တော်ရဲ့တိုးပွားခြင်းနဲ့ဒီအမြောက်လက္ခဏာနဲ့ဖြစ်ရမယ်အပေါင်းလက္ခဏာနဲ့ပဲမဟုတ်ဟာလေလုယာအဲ့တော့ကျမတို့တော့ဒါဟာအပေါင်းလက္ခဏာနဲ့တိ
bajin phit de hallelujah pyo ba taba wa lun to bwa chin ne nga ye atatta ma yauk la me amen maysay tin ye atatta de ma ma ja kin ma phaya khin ni taba wa lun to bwa chin ni phit si lay me tin ko dai naw an o ya me di lo myo to bwa mu de blo lo phit nai ma le ma phit nai bu lu a ne ne chi me so yin di nga ye atin naw ma lu de law to bwa la bo yin de ma phit nai bu da me phaya khin tin a myauk lakkhana ne to bwa chin pay ma phit de ba chang le so tin chi thwa la de atwa chaung tin ko dai nga yin jet la de atwa chaung tin ko dai nga phaya khin ye a mwe ko khan nai ne a ywe yauk la de atwa chaung phaya khin tin ko daba wa lun to bwa chin ne chi thwa chin ne tin ye atat da de ma tin ye a hmu ro loungan de ma tin ye si bwa ye de ma tin ye mi ta su upaw ma phaya khin a lou lou ma phit de amen a lo jama တင်ကိုဒီနေ့မှာအဲ့ဒါကို declare လုပ်စေခြင်းနဲ့ယုံကြည်ခြင်းနဲ့ကြေညာစေခြင်းနဲ့ကျွန်မလည်းတို့ဝန်ခံရအောင်ငါရဲ့တတ်တာမှာသဘာဝလွန်တိုးပွားခြင်းနဲ့နေရာယူနေပြီငါရဲ့တတ်တာမှာသဘာဝလွန်တိုးပွားခြင်းနဲ့ဖြစ်ပေါ်နေပြီငါရဲ့အသင်းတော်မှာအစပေါင်းများစွာအမြောက်လက္ခဏာနဲ့သဘာဝလွန်တိုးပွားခြင်းနဲ့ရောက်ရှိလာပြီငါရဲ့အမှုတော်လုပ်ငန်းထဲမှာတဘာဝလွန်တိုးပွားခြင်းအပြင်ငွေကြေးကောင်းကြီးမင်္ဂလာတွေရောက်ရှိလာပြီ။ငါရဲ့စီးပွားရေးထဲမှာတဘာဝလွန်တိုးပွားခြင်းနဲ့
Jue wa jine yao shi la bi. The bawalun sign query point I me. The bawalun to bwa jine pi la bi. Hallelujah. Hallelujah. Amen. A jumaru di to bwa da da gu. Nyo linlo yare. Yong ji lo yare. Payad gen jumaru gu. Ji twa zi jine atata ha. To get do da da pi de. A miao lakana atata pi de. တရားဟောကြံခန်းကြီးတအငယ်7တင်မှာလဲဒီလိုပဲပြောတာတယ်သင်တို့အဘအီဖျားခင်ထာဝရဖျားသည်သင်တို့ကိုအစအထောင်အားဖြင့်မြားပြစေတော်မူပါစေသောဂတိတော်ရှိသည့်တိုင်ကောင်းကြီးပေးတော်မူပါစေသောအစပါတယ်လေအထောင်အားဖြင့်အမြားသောင်းစင်အမြားသောင်းစင် OK plus 1 ဟုတ်ဘူးအမြားသောင်းစင် Asa atang. Yoba, asa atang abye. Nga gomji kanza rome. Nyab yala rome. Do bwajin lip yala rome. Payadkin, jumaru, nyoli down that jensi, the miata, a lun two jars of pudo payadki. A lun two jars of thingu. Gomji babo yandra. Bien seni payadkin pide. Hallelujah. Ame. Yako gale, tu ye. Ni neyapir manashine, a fringo. Gomji be the kamale de lubure. Gawajan, can you lazy shit and a sachama? Now, cut thing no bead at a tega. Gay no domudo, gong it demandi. It tung a rogo, gomji be romubazido. Yago a tuy at the dama, cut thing no no bead and it, jong yabare. To go edo like that a bead and jong yare. To uli lava a lane yare bead and it to jong yare. A tea bead and it, a mumurigani. Gay no do gong in the man. ကျမတို့ရဲ့တက်တာမှာဘေးဒဏ်နေနဲ့ကြုံရတဲ့အခါဖျားပြင်စင်ပေးထားတဲ့ကောင်းငင်တမန်တွေရှိတယ်။အာမင်အခုဘယ်နှယောက်ကဘေးဒဏ်နေကြုံနေရလဲခက်ခဲခြင်းဘေးဒဏ်နေလိုက်ပြီးတော့နောက်ရှက်တဲ့လူတွေရဲ့ဘေးဒဏ်နေရန်သူမာနဲ့ရဲ့တင်တိရဲ့ဝိညာဉ်ရဲ့တိုက်ပွဲတွေမှာသင်ရောက်နေတဲ့ဘေးဒဏ်ကိုသင်ခံစားနေရတယ်မကြမ်းမှချင်းဘေးဒဏ်နေချီနောင်ချင်းဘေးဒဏ်နေစိုးရိမ်ရတဲ့
အမျိုးမျိုးသောဘေးဒဏ်ကျမမပြောတဲ့အထဲမှာပါတယ်ဘေးဒဏ်တွေလည်းရှိကောင်းရှိတယ်ဘယ်နှစ်ယောက်ခံစားနေရလဲအဲ့ဒီထဲကနေဖျားခင်တင့်ကိုတဘာဝလို့ကောင်းငင်တမန်အဖြစ်ကဲနှုတ်မှာဖြစ်တယ်ပြောပါအောင်ငါတို့ဖျားပြင်ဆင်ထားတဲ့ကောင်းငင်တမန်ရှိရဲ့ဟာလေလုယာအဲ့ဒီကောင်းငင်တမန်ကအဲ့ဒီသူ့ကိုကဲနှုတ်ခဲ့တဲ့ကောင်းငင်တမန်ကိုသူကပြန်ပြီးတော့တာဝန်လွှဲပေးတယ်ဟေးငါတ
ဒီသူငယ်တို့ကိုငါမြည်တယ်ကိုကောင်းကြည့်ပေးပုံပေးတော်မူပါစေအဲ့ဒီသူတွေကိုစက်ပြီးတော့စောင့်ရှောက်ပါအဲ့ဒီသူတွေကိုစက်ပြီးတော့ကြည့်ရှုပါ Amen. Jamaru Piat can be in some beta, get no make on it to many she. Then will be Dugama now Shalomia. Then Toba Jingo, Yenduga Sita Lumia. Then Gangi Minglago, Yendua Sita Lumia. Jamana to wink him on, like Gangi Minglago, Yendua Sita Lumia. Turo, not a me pinaga. Not a pa Abraham is a me pinaga. Tell you a mero mubazido. သူတို့ဒီညီကြီးပေါ်မှာအလွန်တိုးပွားများပြားပါစေတော့ဟုမွတ်ဆိုဤဒါဖယားခင်ပေးခြင်းနဲ့ကောင်းကြီးမင်္ဂလာပုံစံဖြစ်တယ်အပေါင်းလက္ခဏာကောင်းကြီးမဟုတ်အမြောက်လက္ခဏာကောင်းကြီးဘာပြောလဲအလွန်တိုးပွားများပြားပါစေတော့အလွန်တိုးပွားများပြားဖို့ဆိုအပေါင်းလက္ခဏာနဲ့သွားလို့မရအမြောက်လက္ခဏာနဲ့သွားမှရမယ် ဖယားသခင်ကျမတို့ကိုကောင်းကြီးပေးတဲ့အခါမှာအမြောက်လက္ခဏာကောင်းကြီးဖယားသခင်ဂေါ့စပစ်ဂေါ့စပစ်နဲ့သွားတဲ့ကောင်းကြီးမျိုးပေးချင်တာဖြစ်တယ်အချို့လူတွေကကောင်းကြီးနည်းနည်းလေးပဲတောင်းတယ်ကိုရောကျွန်တော်လာစားတိုးပြီးဘယ်လောက်လဲရင်ကစ်တရာလောက်ဖယားသခင်ကျမတို့ကိုအဲ့လောက်ပဲကောင်းကြီးပေးချင်တာမဟုတ်ဘူးအာမင်အဲ့ဒီရင်ကစ်တရာပဲပေးနိုင်တဲ့လူစီကနေမမျှော်နဲ့တော့ဖယားသခင်စီကနေမျှော်ပ
နဲ့ကောင်းချီးပေးပါအာမင်အဒီမှာအရင်စိတ်ဝင်စားစရာကောင်းတဲ့အချက်ကလေးကျွန်မအဓိကပြောချင်တဲ့အချက်ဒီနေရာမှာပါပါတယ်ယာကုပ်ကသူ့ရဲ့မြင်းနှစ်ယောက်ကိုကောင်းချီးပေးတဲ့အခါမှာတိုးပွားခြင်းနဲ့ဘာနဲ့သူကချိတ်ဆက်ထားတယ်လဲဆိုရင်သူ့ရဲ့နာမည်နဲ့သူ့ရဲ့နာမည်သူ့ရဲ့အဖိုးဖြစ်တဲ့အာဗြဟံနာမည်ဣဇက်နာမည်နဲ့သူ့ရဲ့မြင်းနေအပေါ်မှာသူဟာဘာလုပ်လဲဆိုလို့ရှိရင်တစိုက်ခတ်
ဒီနေ့အမေပြောမယ်ဆိုရင်သူတို့ကိုငါနာမည်နဲ့ထိုက်၍မဲ့ပါစေအာဗြဟံနာမည်နဲ့ထိုက်၍မဲ့ပါစေအဲ့လိုပြောလို့နော်ဒီယာကုပ်ပြောတဲ့အရာကဆာနိမ်ကိုထည့်ပေးပါလို့ပဲပြောတာမဟုတ်ဆာနိမ်ဆိုအားလုံးလည်းသိရလားအဖေရဲ့နောက်ဆုံးနာမည်နဲ့တွဲပေးရတယ်အဲ့တော့ငါသားငါရဲ့မြည်တဲ့နာမည်ကငါတို့ရဲ့ဆာနိမ်နဲ့အတူသွားပါဆိုပြီးတော့ပြောချင်တာမဟုတ်ဘူး ဒီနေရာမှာပြောချင်တဲ့သဘောကဘာလဲဆိုတော့နာမည်တစ်ခုရဲ့လေးနံမှုကိုဖော်ပြနေတာဖြစ်တယ်နာမည်ဆိုတာဘာလဲနာမည်ဆိုတာလူတယောက်ရဲ့ brand ဖြစ်တယ်လူတယောက်ရဲ့ဖြစ်ခြင်းသူ့ရဲ့ကြီးထွားခြင်းသူ့ရဲ့အသက်တာသူ့ရဲ့ရင့်ကျက်ခြင်းသူ့ဘယ်သူလဲဆိုတဲ့အရာဟုတ်လားအဲ့တော့ဒီ brand ဟာအရင်မဲ့အရေးကြီးပါတယ် အခုကျမတို့လောကကြီးမှာတော့မှာကြည့်လိုက်ပါလူတွေကပစ္စည်းဝယ်တဲ့အခါမှာပစ္စည်းကိုပဲဝယ်တာမဟုတ်တော့ brand ကိုဝယ်တာဖြစ်သွားတယ်အင်ဂျင်နှစ်ထည်အရည်အသွေးအတူတူပါပဲဆိုင်နဲ့ဆိုင်ကနေလာတယ်ဒီဇိုင်းကဈေးအရင်သက်တာတယ်ဒါပေမဲ့ဒီဇိုင်းကတော့ brand ရှိတဲ့အတွက်ကြောင့်အဲ့ဒီဆိုင်ရဲ့ပစ္စည်းကအဆပေါင်းများစွာတခါလေမှာ10,000တောင်မကပါဘူးနော်ဥပမာ Louis Vuitton လို့ဟုတ်လား တကယ် sign G resolution t-shirt လေးတစ်ထည်တော့မှ tomorrow malaysia မှာ ringgit 8000 t-shirt เนาะ t-shirt တစ်ထည် ringgit 8000 ဟာ tomorrow အပြင်မှာ t-shirt သုံးဝင် ဗါလဲ ringgit 80 ပဲဟိုမှာ သုံးဝင် 8000 ဖြစ်တယ် brand ကိုလူတွေကဝေကြတာဖြစ်တယ်ဒါကြောင့်မို့တင့်ရဲ့နာမည်ကအရင်မဲ့အရေးကြီးတယ်တင်ဘယ်သူလဲဆိုတာအရင်မဲ့အရေးကြီးတယ် တဲ့ရင့်ချင်တဲ့ကြီးထွားခြင်းကအယံမဲ့အရေးကြီးတဲ့ကြီးထွားခြင်းကတဲ့ဘာတွေပိုင်ဆိုင်လဲဆိုတာနဲ့တခါလေးမှာမမြင်နိုင်ဘူးဒါပေမဲ့တဲ့ကြီးထွားခြင်းကြောင့်တဲ့မြောက်များစွာသောကောင်းကြီးတွေတဲ့ရဲ့အသက်တာတွေကိုရောက်လာနိုင်တာဖြစ်တယ်အာမင်အဲ့တော့ ဆိုပါစို့ကျမတို့ဘရန်ကိုလူတွေကသဘောကျပြီဆိုလို့ရှင်အဲ့ဘရန်ကဘာပဲထုတ်ထုတ်လူကလိုချင်တယ်ခွက်ကလေးပဲထုတ်ထုတ်ဘောပဲထုတ်ထုတ် t-shirt ပဲထုတ်ထုတ်8ပဲထုတ်ထုတ်တကယ်တော့ဒီ LV တို့ဘာလို့ဆိုတာเนาะသူတို့က8တွေဘာတွေထုတ်လုပ်ခြင်းရနေပြီးတော့အစပြုခဲ့တာသူတို့ရဲ့ကုမ္ပဏီရဲ့အစဒါပေမဲ့နောက်ပိုင်းမှာလူတွေဘာထုတ်ထုတ်သူတို့စီကဝယ်အင်ဂျီပဲထုတ်မလားဖက်နက်ပဲထုတ်မလားဘောပဲမဲထုတ်မလားเนาะအဲ့ဒါကိုလူတွေကအမျက်တနိုးနဲ့ကင်ကြတာဘာကြောင့်မို့လဲ brand ကြောင့်မို့လို့ဖြစ်တယ်အဲ့တော့ဒီမှာယာကုတ်ကမနာရှင်တဲ့အေဖရင်ကောင်းကြီးပေးတဲ့အခါမှာ ငါတို့နာမည်မင်းတို့ယူငါတို့ရဲ့ဆန်နေမို့မင်းတို့ယူလို့ပဲပြောချင်တာမဟုတ်ဘူးဖရာသခင်ရှေ့မှာမသူပြောချင်တဲ့အရာဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ brand ကျွန်တော်ရဲ့ဂုံတရေကျွန်တော်ရဲ့ဘိတ်သိမ့်ခြင်းကျွန်တော်ရဲ့အောင်မြင်ခြင်းဖရာသခင်နဲ့ကျွန်တော်ရဲ့ဂျားရဲ့အောင်မြင်ခြင်းတွေတို့ရဲ့အပေါ်မှာလေးရှိပါစေလို့သူပြောချင်တာဖြစ်တယ်အာမင်ဘယ်နှစ်ယောက်သိလဲအာဗြဟံဖရာနဲ့အောင်မြင်တော်သူဖြစ်တယ် အာဗြဟံဟာရင့်ကျက်တော်သူဖြစ်တယ်ရင့်ကျက်တယ်ဆိုပြည့်စုံတယ်လို့ကျွန်မပြောချင်တာမဟုတ်ဘူးသူ့ရဲ့တတ်တာကြီးထွားသောအတ္တတာဖြစ်တယ်ဖရာသခင်နဲ့သူနဲ့ကြမိတ်ဆွေဖြစ်ခြင်းတတ်တာယင်းနှစ်ကျွမ်းဝင်ခြင်းအတ္တတာဟာဒီလိုကမ္ဘာမှာအဲ့ဒီအချိန်မှာဘယ်သူကမှအာဗြဟံလောက်ဖရာနဲ့မယင်းနေဘူးဖြစ်တယ်အာဗြဟံဖရာသခင်နဲ့တကယ်ယင်းနေတော်သူဖရာသခင်နဲ့တွားလာတော်သူဖြစ်တယ
အာဗြဟံကသူများနဲ့မတူတဲ့ကောင်းကြီးရဖို့ရန်အတွက်သူများနဲ့မတူတဲ့အသက်တာမှာသူအသက်ရှင်ခဲ့တယ်။အာဗြဟံသူများနဲ့မတူပို့ပြီးတော့သူပြောင်းလဲရတယ်။သူများရဲ့လှုပ်ချင်တာလှုပ်တဲ့အချိန်မှာအာဗြဟံကဖယားစကားကိုနားထောင်ရတယ်။အာဗြဟံသူများတဲ့ပို့ပြီးဖယားသခင်ကိုနားခံတယ်။အာဗြဟံသူများတဲ့ပို့ပြီးတော့အဖို့ခပေးရတယ်။သူရဲ့သားအိဇက်ကိုဖယားသခင်တောင်းတဲ့အခါမှာပေးရတယ်။အဲ့ဒါကိုဖယားသခင်ကက
I'm going to leave away, you know, you were in need just bones and again, suck at it bones and again, now come up bones and loudly my way, Sandy Dilla. Guru, the Dara, Yam Yarit, no, my pain, and they do poke at the Yalone. General, you know, I'll be need a poke, come hold or cool him a be the guru. They may cheat while other way. They brand Halle be cheat while I'm a mohobu. Amen. A piad can ye count ye ha? Jimaru, suit down be a tiny sound a little bit, me yabba. Go ye at the dama. Go go go, pubian genelle. Sound me over yonder lure. A chulia suit way downer. Tame
ကိုယ်တိုင်းကကြအဲ့ဆူတောင်းခြင်းနဲ့ထိုက်တန်တဲ့အသက်တာမှာနေထိုင်ဖို့ရန်အတွက်မပြင်းစင်ဒေါ်လာ3000ဖျားသခင်စီကတောင်းနေဆိုပါစို့ဖျားသခင်စီကဒေါ်လာ3000တောင်းနေဆိုအဲ့ဒေါ်လာ3000ကိုဖျားပေးဖို့ရန်အတွက်စိတ်ချရတဲ့အသက်တာမှာတင်အသက်ရှင်နေသလားအဲ့ဒီအတွက်ကျမတို့ကင်တွေနိုင်တဲ့ရင့်ကျက်မှုကျမတို့မှာရှိပြီလားဒေါ်လာ3000တောင်းနေ အဲ့တော့ကင်တွေဖို့ရန်အတွက်ကျမတို့ကစိတ်ချရတဲ့အသက်တာရှိပြီလားပြင်းစင်နေသလားကိုယ့်ရဲ့အသက်တာအကျမတို့ရဲ့ကြီးထွားခြင်း level မြင့်လာလေးလေးဖျားပေးတဲ့ ကလေးတယောက်ရဲ့လက်ထဲမှာတနတ်ဖရားဘယ်တော့မှထဲမှာမဟုတ်တကယ်ကိုပါဝါဖူဖြစ်တဲ့ဝက်ပန်စေနော်လက်နက်တွေကရင့်ကျက်တဲ့လူတွေလက်ထဲကိုပဲလှတယ်ပြောပါအောင်ငါဒီနေ့ကစားပြီးကြီးထွားဖို့ရန်အတွက်ပြင်ဆင်မယ်ငါဒီနေ့ကစားပြီးကြီးထွားဖို့ရန်အတွက်ပြင်ဆင်မယ်ရင့်ကျက်ဖို့ရန်အတွက်ပြင်ဆင်မယ်အာမင် အကျိုးလူရအခုချိန်မှာသူများတွေကိုကြွေးမွေးနေဘာကြောင့်မို့လဲသူကြီးထွားခြင်းလို့ပြင်ဆင်နေဒါပေမဲ့အကျိုးလူရတော့သူများကြွေးတာစားတဲ့ဘဝမှာပဲရှိလိမ့်မယ်ဒါပေမဲ့တင်မဟုတ်ငါရင့်ကျက်တဲ့ဘဝသွားခြင်းနေငါသူများကိုတာဝန်ယူရဲသူဖြစ်ခြင်းနေငါသူများကိုကြွေးမွေးရဲသူဖြစ်ခြင်းနေငါသူများတွေကိုငါကူညီရဲသူဖြစ်ခြင်းနေငါစင်ရဲတဲ့သူတွေမဆားရဲသူဖြစ်ခြင်းနေအဲ့ဒါဘာလဲသင်ကြီးထွားဖို့
ကျွန်တော်ရာကောက်ကကောင်းကြီးပေးတဲ့ခါမှာငါနာမည်နဲ့မင်းတို့တစိုက်ခတ်တယ်။ငါရဲ့ကောင်းကြီးတိုင်းမင်းတို့ပုံမှာတက်ရောက်လိမ့်မယ်။အလွန်တိုးပွားညာပြားပါစေ။ဟာလေလုယာ။အချို့လူတွေကခုချိန်မှာအစားရှောင်နေတယ်။အချို့တွေကစားနေတယ်။ချောကြီးထွားဖို့ရန်အတွက်ဆူတောင်းနေတယ်။အချို့တွေကတော့ဆူမတောင်းမဲနဲ့အချိန်ဖြုံးနေတယ်။ လူတွေကအချိန်နဲ့တူတူပဲရကြတယ်အခွေးတွေတူတူပဲရကြတယ်ပတ်စံရှိတာချင်းတူနေရင်တောင်မှကြီးထွားဖို့ပြင်ဆင်တဲ့လူနဲ့ဒီတိုင်းပဲဆက်လက်ရှင်သန်ဖို့ရန်အတွက်နေနေတဲ့သူဆိုပြီးကြွားနေသေးတယ်ရမိတ်စေဘေးဖွဲ့မှာပါမလဲပြောပါငါအမြဲတမ်းကြီးထွားဖို့ရန်အတွက်ပြင်ဆင်နေသူဖြစ်မယ်အာမင်နားလည်နိုင်မှုဖခင်မဆပါစေဟာလေလုယာโอเคအာဗြဟံရဲ့တတ်တာအာဗြဟံက ဖျားခင်သူ့ကိုကြီးထွားလာပွင့်ရတဲ့ပြင်ဆင်တယ်23နှစ်ပြင်ဆင်တယ်အားလုံးလည်းသိတယ်သူအိဇက်ကိုရမယ်ဆိုရင်ဂတိတော်ရှိပေမဲ့ချက်ချင်းမရဘူးဒါပါလဲဆိုဖျားခင်ကသူ့ကောင်းကြီးပေးမယ်ဒါပေမဲ့သူ့ကိုအမြောက်လက္ခဏာနဲ့ကောင်းကြီးပေးလို့ရတဲ့လူဖြစ်ဖို့အတွက်ဖျားပြင်ဆင်နေရဖြစ်တယ်အဲ့ဒါမျိုးသင်ရဲ့ကောင်းကြီးကနင်းနေသေးတယ်ကောင်းကြီးတွေသူများတွေရနေတဲ့အချိန်မှာသင်မရသေး
Abranga, so ya be made to get to Tale Yala to have Payay Gadiro of Hale. Allo, to boa, nyabiale me. Chiba, Abraye Tadmina Badurile. Chimaro go rhyme billion. Abraye Munu, Lupia, Coare Dupilla. Abrule, Abraye Munere, ye shoo crito bola, ye shoo crito up in Chimaro, the gate in Jinyabi, Paya Tadmini Pillar. Abraye, a Munuere, Yonji Jan Afim Pillar. Hallelujah. Amen. Ye jibare. Chimaro ye jinja jitwa jinga. Chimaro payat can be me doboa jine. A cho jabare. Tajamu chimaro doboa chine soye. Chimaro gogo go jitwa la boyendra. Jin sayame. Amen. A jiboa jinsura. No jitwa jinsura. Jinja chinsura. Doboa jinsura. A lulura mapilla. Alone di. D-dime, leguin de gwingo, tarame, soye, a lulu a penny paulamla, sani a nyai poalamla, bio penny a nyai poalamla, mabuala babu. D-dime, leguin yame, shum what is she in the other cinema. Tabi me, eh, my two watching is of hallo yale, eh? Lay the matty on in it to her, ton ya yare, ala, I'm a sabre to music, jayame. Oh, I'm a pound in a load to low yame. Lay side and Luria potime, no jamaro, lay guine or yap pure, lay la pure, the mecura no massa, a yain no mati. Damn it, teacher, a yam pin man a low pit.
လေဆိုင်တဲ့အလုတ်ဟာပင်မန်းတဲ့အလုတ်ဒါပေမဲ့အစုံးမှာတိုးပွားခြင်းနေသူရိတ်သိမ်းရတယ်ဆန်စပါးတွေရိတ်တဲ့ချိန်ဆိုလို့ရှိရင်ကျမတို့မရိတ်ရဘူးစိုက်တဲ့လေသမားကရိတ်ရတယ်ဒီလိုပဲအသက်တာမှာတိုးပွားခြင်းနေဘယ်သူကပိုင်ဆိုင်ရလဲဆိုလို့ရှိရင်တိုးပွားဖို့ရန်အတွက်ပြင်ဆင်နေတဲ့သူတွေကပိုင်ဆိုင်ရမယ်မပြင်ဆင်မဲနဲ့ငါကြီးထွားလာမှာပါငါအများကြီးတိုးပွားလာမှာပါကျမတို့စိတ်ကူးယဉ်ပြီးတော့နေလို့မရအောင်ဖြစ်တယ်အာမင်ပြောပါငါကြီးထွားဖို့ရန်အတွက်အမြဲပြင်ဆင်နေတော်သူဖြစ်တယ်ဟာလေလုယအဲ့တော့ဒီမှာပထမဦးဆုံးကြီးထွားဖို့ရန်ဘာလုပ်ရလဲစိုက်ပျိုးဖို့ရန်အတွက်ပြုစုပြိုးထောင်ရစိုက်ပျိုးဖို့ရန်အတွက်ပြင်ဆင်ရတယ်โอเคအဲ့တော့နံပါတ်1အနေနဲ့ဗာလဲစိုက်ပျိုးဖို့ရန်အတွက်ပြင်ဆင်ရမြေကိုထွန်ရက်ရဒီကျမတို့ရဲ့တက်တာမှာတိုးပွားခြင်းကိုလိုချင်နေဆိုလို့ရှိရင်အားစိုက်ထုတ်ပြီးတော့ကိုယ့်ရဲ့အသက်တာကိုထွန်ရက်ဖို့ရန်အတွက်လိုအပ်တယ်ပြုပြင်ခြင်းခံဖို့ရန်အတွက်လိုတယ်မြေတစ်ခုဟာညိုးစေးကျဲလိုက်လို့ရှိရင်အပင်ပေါက်နိုင်တဲ့အလားလာရှိတဲ့မြေဖြစ်လာအောင်လေသမားထွန်ရတယ်အဲ့ဒီနေရာကိုတစ်ခါထွန်ဆက်ကြီးနဲ့ထွန်တယ်เนาะဒီခက်မှာဆိုရင်တော့အရင်တော့ဆိုတော့နွားလဲနဲ့တစ်ခါလေးထွန်ရအဲ့လိုမျိုးလုံမပဲเนาะဒီမြေကညိုးစေးကျတဲ့အခါမှာအပင်ပေါက်လာကျမတို့နှလုံးသားကမာကျိုးနေမယ်ကြီးထွားဖို့ရန်အတွက်ဆန္ဒမရှိဘူးပြောင်းလဲဖို့ရန်အတွက်ဆန္ဒမရှိဘူးဒီတိုင်းမဆက်ပြီးတော့နေခြင်းနဲ့ဆိုရင်တော့ကျမတို့ကကြီးထွားတဲ့လူဖြစ်လာမှာမဟုတ်အထွန်ရက်ပါကိုယ့်ရဲ့နှလုံးသားကိုမျိုးစီကြရင်အပင်ပေါက်နိုင်တဲ့ကောင်းသောမြေဖြစ်ဖို့ရန်အတွက်ပြင်ဆင်ပါကြောက်တုံးပေါ်မှာအပင်မပေါက်ဘူးမိတ်ဆွေကျမတို့နှလုံးသားကြောက်တုံးလို့ဖြစ်နေမယ်ဆိုရင်တိုးပွားခြင်းတွေဖြစ်လာမှာမဟုတ်ကျမတို့နှလုံးသားကကောင်းသောမြေဖြစ်ဖို့လိုတယ်။စာငတ်နေတဲ့မြေဖြစ်ဖို့လိုတယ်။ဝိညာဉ်တော်ကိုစာငတ်နေတဲ့မြေ၊ဖခင်ရဲ့အလိုတော်ကိုလိုက်ဖို့ရန်အတွက်တောင်းတနေတဲ့မြေ၊စုတောင်းခြင်းထဲမှာကိုယ့်ရဲ့နှလုံးသားကိုစိန်ထားပြီးထွန်ရက်ခွင့်ပေးပါ။ဝိညာဉ်တော်ကျမတို့နှလုံးသားကိုထွန်ရက်ခွင့်ပေးပါ။ဝိညာဉ်တော်နဲ့အဝေးကြီးမှမနေပါနဲ့။ဖခင်သခင်နဲ့နီးစပ်တဲ့တက်တာမှာလာပါ။ဟာလေလုယာ။အာမင်cultivate လို့ပါ cultivate ဆိုတော့အဲ့ဒါဖြစ်တယ်ထွန်ရက်ပါကိုယ့်ရဲ့နှလုံးသားပြုပြင်ပါမြေဩဇာကျွေးပါနှုတ်ဘက်ဘက်တော့ဒီဟူသောဖခင်ရဲ့စကားအပြင်မြေဩဇာကျွေးပါဒီကိနှလုံးသားကအစင်ကြီးထွားလို့တဲ့နှလုံးသားမျိုးရှိဖို့ရန်အတွက်ဖြစ်တယ်အာမင်ဒုတိယအနေနဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲအဲ့ဒီနေရာမှာဖခင်သခင်ရဲ့မျိုးစိတ်ဖခင်ကကျေးလာမှာဖြစ်တယ်အာမင်ဘာဖြစ်လို့လဲကျွန်တော်နှလုံးသားမြေက ready ဖြစ်တဲ့အခါမှာပဲဖခင်မျိုးစိတ်ကျေးပါဖယားသခင်သည်မှတ်ထားပါမိတ်ဆွေကျွန်မပြောရတဲ့စကားမှတ်ထားပါဖယားသခင်သည် smart ဖြစ်တော်သူဖြစ်တယ်ဘယ်တော့မှမထွန်ရက်ထားတဲ့နှလုံးသားမြေပေါ်မှာသွားပြီးတော့မျိုးစိတ်ကျဲမှာမဟုတ်အကျိုးလူရပြောကျွန်တော်ဘာလို့ဖယားစကားမပြောသေးလဲသူကယူပါယုံလေးပေးကျွန်တော်ကြဖယားယူပါယုံမပေးဖယားသခင်ပေးနိုင်တဲ့ဖယားပါယူပါယုံပေးနိုင်တယ်ပေးလဲပေးခြင်းနဲ့ဒါပေမဲ့ဘာဖြစ်လို့ဖယားသခင်ချို့လူတွေစကားမပြောလဲသိလားသူတို့နှလုံးသား ready မဖြစ်ဘူးမျိုးစိတ်တကူကိုဒီတိုင်းမဲ့လေကွင်းမြင်6ကန့်အက်ကွဲနေလေကွင်းမြင်မှာမျိုးစိတ်သွားချိုင်ပေါက်မယ်ထင်လားမပေါက်ဘူးမပေါက်နိုင်ဘူးအဲ့ဘုရားကတိတယ်အချို့လူတွေနှလုံးသားကိုဘုရားဘာလို့မျိုးစိတ်မကျေးသေးလဲဆိုတော့နှလုံးသားက ready မဖြစ်သေးလို့ဝိညာဉ်တော်ရဲ့အထက်မှာစူထောင်းခြင်းနဲ့နှုတ်ကပတ်တော်အပြင်ကျမတို့ပြင်ဆင်နေဖို့ရတဲ့လို့ရတယ်အဲ့ဒါပြီးသွားပြီဆိုတော့ဘုရားသခင်မျိုးစိတ်လာလိမ့်မယ်နှုတ်ကပတ်တော်မျိုးစိတ်ဝိညာဉ်တော်ထံကလာတဲ့ဘုရားရဲ့အတန်တော်တဲ့တတာတွေရောက်လာလိမ့်မယ်။ခေါင်းဆောင်တွေအဖြစ်လည်းရောက်လာနိုင်တယ်။ဖခင်ကိုယ်တိုင်စကားပြောခြင်းအဖြစ်နှုတ်ကပတ်တော်ဖတ်ရှုခြင်းအဖြစ်တဲ့တတာတွေဖခင်ပေးမျိုးစေ့ရောက်လာလိမ့်မယ်။မိတ်ဆွေသိလား။အဲ့ဒါအရင်ရေးကြည့်ရင်ဖခင်ပေးတဲ့မျိုးစေ့ရောက်လာပြီးဆိုရင်ကျမတို့ရဲ့အသက်တာမှာအဲ့မျိုးစေ့ကိုစပြီးတော့အလုံးလုံးဖို့ရန်အတွက်လိုတယ်။မျိုးစေ့တစ်ခုဟာတိုးပွားလာဖို့ရန်အတွက်မြေကြီးရောဒီမျိုးစေ့ရောနှစ်ခုစလုံးဟာပူးပေါင်းရတယ်။အလုံးလုံးရတယ်မျိုးစေးတသက်မြေတသက်ဆိုဘယ်တော့မှမျိုးစေးကအပင်မဖြစ်လားဘလောက်ပဲတိုးပွားနိုင်တဲ့အလားအလာရှိတဲ့မျိုးစေးဖြစ်ဖြစ် okay အပင်မဖြစ်လားညီကြီးကလည်းသူ့အတူနေအပင်ပေါက်လာလားမပေါက်လားတန်ဖိုးရှိရဲ့အပင်တွေမပေါက်လားเนาะအလေးကျအပင်တွေတော့ပေါက်ရင်ပေါက်လိမ့်မယ်အဲ့တော့ဘာလို့ရလဲဆိုညီရောဒီမျိုးစေးရောနှစ်ခုစလုံးဟာပူပေါင်းလိုက်တဲ့အခါမှာဘာဖြစ်လာလဲအပင်ဖြစ်လာတယ်တိုးပွားမှုတွေရင့်ကျက်ကြီးထွားခြင်းတွေဖြစ်လာဒီနေ့ဒီလိုပဲကျမတို့ရဲ့တက်တာတွေမှာနှုတ်ကပတ်တော်ရောက်လာပြီဆိုအဲ့နှုတ်ကပတ်တော်ကိုကျမတို့လက်တွေ့လုပ်ဖို့လိုတယ်
No go bet on it, Jamari and Nalonane, Palo Pulules, the board to be do. Let we sat in a county poboy and lure. A cholerate that I'm Pajam Chituajan in Mayala, the Dale. Payan can pure yari through Sabi or Malo de Lupia. A yin nickel a pia pure. Dinne Malapiak and Dow Lopo pure. Malo, Malo. Did I make a chancone? A yin long upon Zaline, maybe the one. A yin lonely jayali with Seth, you're lonely. Pianca your mohobu chill and the lamangata. Lupa at the do yari to. Yongjin Tava, a mood the day go puba, Yongjin, the day Tava, Tame Babile, Samadua, Erba, Jamaria, two wajan machida. You want two wajan shibu dread? Chilan Nayame. Ame, Musego, Bama Malope, Henero, two walam, ho, Musine at to do, near Pubamu and Lu Ade. Hallelujah, Amen, Amen. Or then at the cheat wabu yadre. Satan, you pay up your is a carry. Let we low poy and some bit of chava. Now to go arrow, Jamaru, G twabo yandra, ye gi a ya, the kushiba, and a balezro, Jamari at the da, you zoopy may do it, low at it. Galadi, over as a canyle, and ye didn't name the lobure, the pandong, a mwaka midiga, osa, she the miago, pine tide do pietole, and you may yaw me gala bello, a say pa jun net to eat, a bass seeing him no, a chain gala may yaw me die out, a sound a tape, a old choto, lun night she a eat. Odinia ma. No, Ludia got a mwee canyare, so ye. So was all they are a mwee yard. Dame a thumb up ye, they boo. Ginger de ewe me out, they boo. So ye. They are osa along, pine tide lupipi mele, a mwee mea de boo. Babulule, G twice a machine edra. Ginger de machine edra. A paloya merele. Any a chain, madime me die on palo amle. A sound attain a oh a choto lemma, she am. Then you have been bell me so go, don't them be a seyari and let him out wash yam. Oh, Maisie. Dinia Payak and Jamaru to cheat wabu and a kneel and beanie. And our bale, Jamaru, ginger cheat wa la buye and dwell. Jamaru go pubian beere dure, low at it. Throw a pubian beijinny, land ya beijinny, Jamaru can you am. Jamai at the da, the chain on a jama, dilo pila may run, Jama emma matabu pit. Dilumu Pia and Nogoba to hope you're a do. Luria at the dago piano poyandra, a moose sound a do. A thin or sap you redo. Counts on the yaw. Pilla me lujama, a madam of my poo. But do my let him out in hammam hope. Jamang ning a wrong at chain you that thwap you, Jamapa winch and swim you, meet him, so ye. Dilu Pilla me lo, but do my mammy. Jamang go jamal and mammy. Pipole a lala machine. Any pipo ya a dwell lebe. But loop here, miss, while a jamam mati. Damn, Jemai gowns only, Jemai mentor. Jem no sias only on Siamma Renura. Jemai at the dago through a bamian laser. Jemai lame and la lao through a mean bureau. Jemai a tea a ye chin through a topo beat up today. Miss with thing at the dama. Then, daughter labo, gee twa labo yandra. Then will puzu be made gowns only, mentory, lo at it. Then go then on Bapia lame lutin tin hammam ho. And me through a thingle. Nimbido, they take a ye duty with topo be the duripsid. Wow, hallelujah. Then see mom looked up. I may see why Emma. Then tapo be near young need a duty. To get low sound need a duty. Then mentor low be late. Ame? When you yama. Then go lamp ya be it. When you gowns on it. When you park in it. When you make in it. Then mentor low be late. Can you buy the mentor low pigeon? I do I am an agi. My Josa and Lang up in my mind. Missy, Joba, Josaba. I mean, they a terrega, a ye three top or a buaro, mentory low at it. Then go, she should be zoo be me, counts on me low at it. You could let she chain my bill and throw her. Tony, I'm a meta yenny though, do repeat it. Eight to Jamlo, below G twala yamles, a true gongong dee, below ginger lamley, any journey my body low adle, any kaisema, below re, low sound yamles, a true dee, below the true ketanke be very kaisingo. Manam Givane, Puzu Beijing can you ba, a pin to be ha? Do Puzu be it, garden alo corre, onions how low adde. You deliver Jamalo like Puzu be me. Gowns on me low at it. When you hear gowns on me.
စီးပွားရေးမှာဆိုလို့တဲ့မန်တော်လုပ်ပေးမဲ့သူတွေဒါပေမဲ့စီးပွားရေးပဲဖြစ်ဖြစ်ဝိညာဉ်ရေးပဲဖြစ်ဖြစ်တင်းပြုစုကြည့်ရှုမဲ့သူတွေဟာတကယ်ပဲဖရာသခင်နှစ်သက်တဲ့ ဟာလေလုယာအာမင်အဲ့ဒီအတွက်ကျမတို့ဆုတောင်းမှုလိုတယ်သင်ရှိမှာဖရာပို့ဆောင်ပေးတဲ့လူရောက်လာတဲ့ဆိုရင်လည်းဘယ်တော့မှမာနမကြီးပါနဲ့ခံယူပါသင်ယူပါသင်ယူပါအာမင်သူတို့စီကိုကြည့်ပါအချို့တွေကသင်ပေးနေလည်းမကြည့်ရလူတွေအများကြီးရှိတယ်ပြောပြရင်လည်းနားမထောင်တဲ့လူတွေအများကြီးရှိတယ်ပြောပြရင်လည်းနားမလေတဲ့လူတွေရှိတယ်ဆုတောင်းမှာကိုတော့ သူတို့ဘာတွေသင်ပေးနေတာလဲတခါလေးမှသင်နားမလည်နိုင်ဘူးဘာလို့လဲဆိုတော့သင်ရဲ့နေရနေရာနဲ့သူတို့ရဲ့နေရနေရာမတူဘူးဖြစ်တယ်သူတို့မြင်တဲ့အမြင်ကိုသင်နားမလည်နိုင်ဒါပေမဲ့ဆုတောင်းမှာကိုတို့ကျွန်တော်တို့နားလည်နိုင်တဲ့ခွင့်ကိုပေးပါကြီးထွားခြင်းနဲ့ကျွန်တော်တို့ပြောင်းလဲခြင်းနဲ့အဲ့ဒီအတွက်ကြောင့်မလို့သင်ပေးတဲ့အရာတွေကိုနားလည်နိုင်မှုလက်တွေ့လှုပ်ဆောင်နိုင်မှုမဆပါကျမတို့ဆု
ောက်မီတိုင်အောင်အဘဆိုတော့ဖယားပြောဖယားသခင်စီရင်တဲ့အချိန်မတိုင်မီမှာသင်ဟာအရွယ်မရောက်သေးဘူးဆိုရင်အဆောင်အထိန်အအုပ်အချုပ်တို့လက်မှာရှိရမယ်သင်ကိုကြည့်ရှုပေးတဲ့အဆောင်အထိန်အအုပ်အချုပ်ရှိပြီလားဘသူကသင်ကိုကြည့်ရှုပြုစုပေးတဲ့သူလဲသင်သူတို့စီကနေရောနာခံနေလားခံယူနေလားအာမင်ကျမတို့သူများကိုပဲပြုစုပေးလို့မရတခါလေးမှကျမတို့သူများကိုပြုစုရအရန်တော်တယ်သူများကိုဆရာလောက်တာအရန်တော်တယ်ဒါပေမဲ့ကျမတို့ကိုပြုစုခြင်းခံယူလားကျမတို့လည်းပြုစုခြင်းခံယူဖို့လိုတယ်မဟုတ်ရင်ကျမတို့မကြီးထွားတော့ဘူးသူများကိုပြုစုရဆိုတာကိုကြီးထွားတဲ့လောက်ပဲသူများကိုပြုစုပေးလို့ရတယ်ကိုမသိတဲ့ຢာတွေသူများကိုသင်ပေးလို့မရအဲသင်ကိုယ်ပြုစုခြင်းခံယူမှသင်သူများကိုပြုစုလို့ရမှာဖြစ်တယ်အာမင်ဟာလေလုယာနောက်ထပ်အရေးကြီးတဲ့အချက်ကတော့ကြီးထွားခြင်းထဲမှာနောက်ထပ်အရေးကြီးတဲ့နေရာမှာတစ်ခုကတော့ကြီးထွားခြင်းဆိုတာမှန်ကန်တဲ့နေပေမှာစိုက်ပြိုးရပါတယ်။စဘာစိုက်တဲ့မြေဆိုတာရှိတယ်လို့နော်ကျမတို့စဘာစိုက်လို့မရတဲ့မြေတွေဆိုတာလည်းရှိပါတယ်။ပြောင်းပူးစိုက်တဲ့မြေဆိုတာရှိရဲ့အပင်ကြီးတွေစိုက်လို့ရတဲ့မြေဆိုတာလည်းရှိရဲ့သူ့မြေနဲ့သူ့ပဲအပင်စိုက်လို့ရတယ်မြေမတူတဲ့နေရာမှာတော့အပင်ဆိုင်လို့မရဘူး။ဒါနဲ့ကြီးထွားခြင်းအတွက်အရေးကြီးရာမှန်ကန်တဲ့မြေပေါ်မှာစိုက်ဖို့လိုတယ်။မှန်ကန်တဲ့နေပေမှာမတည့်ရဖို့လိုတယ်။အချို့ကဒီလိုမှားယွင်းဆိုတာမြင်တဲ့အမြင်တစ်ခုရှိရဲ့။အဲ့ဒါဘာလဲဆိုတော့ငါအသက်ကြီးလာတာနဲ့အမြတ်ကြီးထွားလာမှာပါလို့ထင်တယ်။အချိန်တန်ရင်ဖြစ်လာမှာပေါ့ဆိုတော့အတွေးရှိအချို့အရာတွေကအချိန်တန်ပေမဲ့လည်းမဖြစ်လာတာတွေအများကြီးသူတို့မြင်လာရတဲ့အခါမှာဘာဖြစ်တာလဲဆိုပြီးတော့အဲ့တော့မှသူတို့စပြီးစဉ်းစားတဲ့အခါနောက်အရန်ကြာသွားတယ်။အချိန်တန်ရင်ဖြစ်လာဖို့ရင်မှန်ကန်တဲ့နေပေမှာစိုက်ပျိုးခြင်းခံမှုလိုတယ်။မှန်ကန်တဲ့နေပေမှာမတည့်ရဖို့လိုတယ်။မဟုတ်ရင်တော့အချိန်တန်ရင်လည်းဘာမှဖြစ်လာမှာမဟုတ်ဘူး။Okay အဲ့ကြီးထွားခြင်းနေရာမှာအရေးကြီးတဲ့အရာပါလေသူ့အလိုလိုကြီးထွားလာတယ်ဆိုတာမရှိဘူးစိုက်ခြင်းတဲ့နေရာမှာစိုက်ပြီးကြီးထွားလာတယ်ဆိုတာမရှိဘူးမှန်ကန်တဲ့နေရာမှာစိုက်မှပဲမှန်ကန်စွာကြီးထွားလာမှာဖြစ်တယ် Okay အဲ့တော့ကြီးထွားခြင်းဆိုတာအချိန်လိုပါတယ်မှန်တယ်ကြီးထွားခြင်းဆိုဒီနေ့စိုက်ဒီနေ့ဝုန်းကနေဖြစ်လာလားမဖြစ်လာဘူးဟုတ်တယ်နော်မှန်တယ်အချိန်လိုတယ်အချိန်တန်မှပဲအတီးသေးတယ်လို့ပြောတာကိုကျန်းစာရတယ်အချိန်တန်မှတီးတဲ့အတီးရစားလို့ကောင်းတယ်နော်ထိုးစေးတွေလည်းလုပ်တဲ့အတီးစားလို့မကောင်းဒါပေမဲ့ကြီးထွားတယ်ဆိုတာအချိန်တစ်ခုပဲရေးကြည့်ရမဟုတ်ဘူးမြေလည်းရေးကြည့်ရအဲ့တော့အချိန်မှန်မှကြီးထွားနိုင်မှုရန်အတွက်နေပေအမှန်မှသမတ်တက်ရနေပြီလားအချို့လူတွေရက်နေတဲ့နေပေကမှားနေတယ်အချို့လူတွေရက်နေတဲ့နေပေကစင်ရဲခြင်းဆိုရင်နေပေမှာမတက်ရအဲ့ဘလို့ကြီးထွားလာနိုင်မှာစင်ရတာဝိညာဉ်ဆိုတဲ့နေပယ်မှာမတည့်ရက်ငါစင်ရတယ်ငါပစံမရှိဘူးငါသူများမကူညီနိုင်ဘူးငါ့ကိုဘယ်သူကကူညီမလဲဟင်အဲ့လိုမျိုးတွေးခေါ်ပြီးတော့နေ့တိုင်းသွားနေ့တိုင်းသွားအဲ့ဒီနေပယ်မှာပဲသူလမ်းလျှောက်တယ် Okay ကျမတို့အားလုံးကနေပယ်ပေါ်မှာမတည့်ရက်နေတာဖြစ်တယ်သင်အိမ်မှာမတည့်ရက်နေတာမဟုတ်ဘူးဒီမြင်ရတဲ့ spiritual
di no di physical war ma be chuma ro mette yet niya ma hoh chan sa le di lo pyo de chuma ro tin no ha i loka ma shi ni me i loka da ma hoh tabo ba le di loka ma shi ni me chuma ro mette yet de ne pe ga tacha ne pe phit de phaya de nai ngan no ye ne pe ma chuma ro mette yet da okay a ro di ma ai ai chan sa ma de chuma ro nyin ya de chuma ro ma ne pe ri shi de so nyin ya ဟုတ်လားအဲ့တော့ကျမတို့ဆင်းရဲတဲ့သူတွေရက်တဲ့နေပဲချမ်းသာတဲ့သူတွေရက်တဲ့နေပဲမတူဘူးဖြစ်တယ်အဲ့လိုပြောလို့ကဘာမှာတော့လူရန်စာမခွဲခြားတက်မှာဘူးနော်ဒါပေမဲ့မခွဲခြားတက်မိမဲ့လည်းမိတ်ဆွေသိလားသူတို့ရက်တဲ့နေပဲမှာသူတို့ရဲ့ပိုင်ဆိုင်တဲ့ authority တွေမတူဘူးဥပမာဆိုပါစို့ဆင်းရဲသားတယောက်ကဘန်မှာပတ်စံသွားချင်းတော့ယုံတန်ယုံမရစာပြည့်တွေအထက်ထက်တင်ရင်တော့မှဆိုင်းတွေအထက်ထက်ထိုးတင်ရင်တော့မှချင်းဝေမရနိုင်အမချမ်းသာတဲ့လူတယောက်ကလေသူ့မှာ branch ရေဆိုရင် okay ဒီမှာဒီ branch ကြောင့်လေခုနပြောခဲ့ပြီးပြီသူဟာနာမည်တစ်ခုရှိလာပြီဂုံသတင်းရှိလာပြီဆိုရင်ဘာဖြစ်လာလဲဖုန်းတစ်ချက်ပဲဆက်လိုက်ပါကျွန်တော်ပတ်စံလိုလို့ပါကျွန်တော်ဘဏ်ကောက်နေလွှဲလိုက်ပါဘာစာရွက်စာတမ်းမှတော့ဖြည့်စရာမလိုဘဏ်ထဲကိုပတ်စံရောက်လာကြည့်သူတို့ရက်တဲ့နေပဲမတူဘူးဖြစ်တယ်ကျွဲဝါတဲ့သူတွေကပို့ပြီးသူတို့မှာအခွင့်အရေးတွေရှိရတယ်ဒီလိုပဲနိုင်ငံတော်အကြီးအကဲတွေအစိုးရတွေနဲ့ကျမတို့တာမန်ပြည်သူတွေနဲ့မတူဘူးဖြစ်တယ်တကယ်အစိုးရရုံးတွေမှာအလုပ်လုပ်တဲ့သူတွေနော်ဒီပလိုမတ်တွေနိုင်ငံခြားသွားရင်ဗီဇာတွေအရန်လွယ်တယ်ဘာမှတော့မမေးဒီပလိုမတ်ဆိုတော့တခါတည်းဝင်ခွင့်ရှိရသူတို့ဝင်ရတဲ့အပေါက်တသက်ရှိရဒါပေမဲ့ကျမတို့တွေတာမန်ပြည်သူတွေနိုင်ငံခြားသွားချင်နေဆိုဗီဇာလျှောက်ရင်လေအမလီတင်လိုက်ရတဲ့စာရွက်စာတမ်းတွေအထူးကြီးပဲနော်မသိလို့ရှင်မအပြီးသွားနေမှာကြာနေ visit visa ကိုလျှောက်တာရှိရှိသမျှဘဏ်အကောင့်တွေလည်းအကုန်ဖွင့်ပြရပိုင်ဆိုင်မှုတွေလည်းအကုန်ပြဒါတော့မှ visa ရချင်မှရတယ်ဘာကြောင့်လဲကျမတို့မတက်ရက်တဲ့နေပယ်မတူလို့ okay အဲ့တော့ဒါကျမရှင်းပြတာနားလည်မယ်လို့ယုံကြည်ရဲ့ကျမတို့တွေဒီရက်တီတဲ့နေပယ်တွေကွာတဲ့အခါမှာလုတ်ပိုင်ခွင့်တွေလည်းကွာလာတယ်ရရှိတဲ့အခွင့်အရေးတွေလည်းကွာလာတယ်ဟုတ်လားမဟုတ်ဘူးလားအဲ့တော့ကိုရက်တဲ့နေပယ်ဆိုတာအရန်အရေးကြီးရဲ့ဒီလိုပဲဝိညာဉ်ရမှာလဲသင်ပေးနေပယ်မှာရက်နေတယ်ကျွန်တော်တို့အားလုံးကနေပယ်ရှိရဲ့သင်ရက်တီးတဲ့နေပယ်ကသင်စိုက်ပျိုးခံနေတဲ့နေပယ်ဖြစ်တယ် okay သင်မြေဖြစ်တယ်အဲ့ဒီနေပယ်သင်မြေဆိုပါစို့သင်ကဆင်းရဲတာအတွေးခေါ်ရှိပြီရယူတဲ့နေပယ်မှာပဲမတည့်ရတယ်ဆိုရယူတဲ့နေပယ်ဆိုတာသူများကူညီပေးတယ်သူများတနာတာစားတယ်သူများကျေးဇူးပြုတာခံယူတယ်အဲ့ဒီနေပယ်မှာပဲကျမတို့မတည့်ရတယ်ဆိုရင်ကျမတို့ဘာဖြစ်လာမလဲဆိုရင်အဲ့ဒီမှာပဲကျမတို့စိုက်ပျိုးခံရင်းနဲ့နောက်ဆိုရင်ကိုတိုင်းကအဲ့ဒီနေပယ်မှာပဲအသီးသီးပြီးတော့ကြီးထွားတဲ့လူဖြစ်သွားတယ်ဟုတ်ပါတယ်ကျမတို့ခက်ခဲပါတယ်ကျမကိုယ်တိုင်အရန်ခက်ခဲတဲ့ကာလကိုနှစ်တည်းဖြတ်ခဲ့ဘူးပါတယ်ဒါမှမိတ်ဆွေကျမတို့လက်ထဲမှာပတ်စံမရှိတာရှိတာကတင့်ရဲ့နေပယ်ကိုတတ်မှတ်တာမဟုတ်တင့်ရဲ့နှလုံးသားကတတ်မှတ်တာဖြစ်တယ်တင့်ရဲ့ spirit ကတတ်မှတ်တာအဲ့ဘာလို့ရမလဲကျမတို့ရဲ့နှလုံးသားပြုတ်ပြင်းရမယ်ပြောင်းလဲရမယ်စင်းသားနေပယ်မှာပဲတင်ပတ်စံမရှိပေမဲ့သင်စင်းရဲသားနေပယ်မှာပဲဆက်နေစရာမလိုကြွေဝါးတဲ့နေပယ်မှာသင်မတက်ရက်လို့ရတယ်ဘလို့လဲရယူရတဲ့သူပဲမလုံနေတော့ပြီးကဲနေသူစပြီးတော့လုံပါဟုတ်တယ်သင်မှာပတ်စံအများကြီးမရှိရဖြစ်ကောင်းဖြစ်မယ် ringgit 100ပဲသင်လက်ထဲမှာရှိရဒါပဲအဲ့ဒီကနေစပြီးတော့ဆဲပို့တဖို့စပေးပါအဲ့ဒီကနေစပြီးတော့မရှိတဲ့သူအနည်းငယ်ခွဲပြီးတော့ပေးပါကျမပတ်စံအများကြီးနဲ့ဘဝမှာစပြုခဲ့ရတာမဟုတ်ပါဘူး။ဆင်းရဲတဲ့မိသားစုကနေလာတယ်ခက်ခဲမှုတွေနဲ့ကျမကြုံခဲ့ရတယ်။မလေးရှားရောက်လာတဲ့အသက်16နှစ်မှာကျမရောက်လာ။ဒီမှာစပြုကျမအလုပ်လုပ်ရ။ဒါပေမဲ့ကျမလေရသမျှပတ်စံမှာတစ္ဆာရှိရှိဆဲဖို့တဖို့ဖဲ။အမြဲတမ်းအလူငွေထဲ့တယ်။နှစ်တိုင်းမှာပို့ထဲ့ဖို့ရန်တော့ကျမဆုံးဖြတ်တယ်။ဘာလဲ။ကျမနေထိုင်တဲ့နေပယ်ကိုကျမပြောင်းလိုက်တာဖြစ်တယ်။ကျမနေထိုင်တဲ့နေပယ်ကကျမဆင်းရဲတယ်အကူညီလိုတယ်ကျမပေးကြပါတနာကြပါဆိုရဲအနေအမှာကျမမနေကျမပေးကန်းနေငါဟာကြွေဝတဲ့ဖရာသခင်ပေးထားတဲ့ destiny ရှိတော်သူဖြစ်တယ်ငါဟာလက်ခံသူမဟုတ်ငါဟာပေးကန်းသူဖြစ်တယ်ငါဟာကြွေဝသူဖြစ်တယ်ဆိုရဲနေပယ်မှာကျမမတက်ရက်တာဖြစ်တယ်
Amen. Maze, Satan, be a neighbor, Dilobe, say Benza Majoria, not depression, a pin, not say that de ja. I had a bit tomorrow doing no job, duama matanaja, no job, duama machija, no duama ama peja, any nepe matin nimala, dama mohoye, to meow, a pere nepe ma nimala. Ah, she do do pite, I'll say madan ye do are duriu, now one meows the other day, jab your do do pite, sapro lurio, a pere, her tembale, they eh, rams ga maturo. Then Nate Nepega Quadwabi Pit. And Nepe Martin Side Bure, so ye. Positive Pit and Nepe Martin Side Bure, so ye. Then Mabumle Mancane a deed de la lame. Ame Mancane deed de la lame. A thin singer a chanta out, Jama Bionia mo. Pay Nepe Martin Meta Yamale. Bacon is Nepe Mamata Yamala. Sing it to Nepe Martin Meta Yamala. Sing it as well. We just sing it out, Jama Bionmo. Sing along, sing it out, Jama Biona. Tomorrow, ye do we call sing it us? Winning sing it out, Jama Biona Pierre. But tomorrow, Joy, what a Nepe Mamata Yaba. Hallelujah, Pioba. Naha. Joy, what a Nepe Mamata Yere to Pierre. Ame, one yard a Nepe Mamata Yere to Pierre. Lurio, I be a Nepe Mamata Yere to Pierre. Payan get a more amiran mano. We gin the mail can load, I load, I'm a big engine to do me and load. Daba loada. Dimension will pay out can shift low later. Dimension says Joshua canakana bureau, not dimension. Ero da te ye ji, jamore, Ramsey, dimension, you jamore, piang label loo at it. Elia, moso mau, no mail cana, no, loop ede cup, loo loo lip here. Moso mau do as high in drink kinda. Elia, be kinda. Mima she a monia let the soul with a molo being out lapi. Ha? Janet, Prophet, Tabby Palo Dale. Do a dimension, Pian Lida. Do lecane, so a dimension, and Piat can do go. Began is a dimension of Bullida. Ame? Hold it, then could let she chain him at the sea up the gumpilim. Cacate up the gumpilim. Then she did a yarn is sappy to be the dimension of Salava. Alone in it, they had dimension to connect the cool, Mapian Duanaimo. They let to his son pitch and a low sound jing of a thin dimension of Bian beat up it. Oh, good, it's in a dimension down jin. Then a chance that a dimension in my nation is rather maya. Sapiro Jamaru Pagani Piro, activate lower. Yung Jijin Piar. Yung Jijin, and yet a tati, she a chim party, Yung Jijin, a tay pit. And Jamaru any dimension of cool Bian jin. Let can a dimension and a bureau, bacon a dimension a goop young chinis of Palo Wamel. Let do his sap you be yame. Ame, you won't be can do pitter. Hallelujah. As tomorrow, we did let him a pay up, be by it. Long white to be a mamma shear, hobumala, aloha. Ame, pay up and pay it amount sheer. Nay, name a kiss am she, then make bacon a dimension of sabi chill and lemma. Ame, Erdima, any mozuma, bacon a dimension of to yaw to a comma. ဖျားတယ်အဲ့မှာသူ့ကိုတိုးပွားခြင်းလုပ်ပေးလို့ရတယ်ဟာလေလုယာမိတ်ဆွေကျွန်မအထူးအဒီနေ့မှောက်နားလေးဖို့ရနေကျွန်မမျှော်လင့်နေဖျားခင်ဒီမိတ်ဆွေစကားပြောနေတာဖြစ်တယ်ဖျားခင်ဟုတ်တယ်စင်းရဲတဲ့သူလေးချစ်တယ်ချမ်းသာတဲ့သူလေးချစ်တယ်ဒါပေမဲ့စင်းရဲတဲ့သူကိုဖျားခင်ဒိုင်မန်ရှင်ပြောင်းပေးခြင်းတယ်ကျွန်မတို့နေထိုင်တဲ့နေပေရမ်စီဖျားခင်ပြောင်းပေးခြင်းတယ်ဒါနဲ့ပတ်သက်
ဒီလိုပဲစိတ်ပိုင်းဆိုင်ရာနေပယ်လို့ကျွန်မတို့ပြောင်းရမယ်ဒီလိုပဲစိတ်ပိုင်းဆိုင်ရာနေပယ်လို့ကျွန်မတို့ပြောင်းရမယ်မတရားသောသူတို့ မတရားသောသူတို့တိုက်တွန်းခြင်းတို့မလိုက်လူစိုးတွေလမ်းတွေမယက်မနေမထီမဲ့မင်ပြုတ်သောသူတွေအစည်းအဝေး၌မထိုင်ထာဝရဘုရားတရားတော်၌မွေ့လျော်၍တရားတော်ကိုနေညမပြတ်စင်ချင်အောင့်မေ့သောသူသည်မင်္ဂလာရှိကဲဒီမှာကြည့် ရမ်းစနခုမြရတယ်နှုတ်ကပတ်တော်ကိုနေညမပြတ်စင်ချင်အောင့်မေ့တဲ့နေပေနဲ့မတရားတဲ့လူရဲ့နေပေမတရားတဲ့လူတွေရဲ့တိုက်တွန်းခြင်းတွေသွေးဆောင်ခြင်းတွေအစီအဝေးတွေကြည့်ကျွန်တော်တို့မှာအမြဲတမ်းဒီနှစ်ခုရှိရဲ့ဘာဝင်ဝေးမှာလဲအချို့ကအဲ့မတရားလူတွေသွားသွားပေါင်းတယ်အဲ့ဒီနေပေမှာသွားမတက်ရတာပြီးတော့ကိုယ်ကောင်းကြီးပေးပါကောင်းကြီးပေးဖယားကြီးဘယ်လိုကောင်းကြီးပေးမသိအဲ့ဒီနေပေမှ
အပင်ပေါက်နိုင်မှုအဲ့ကျမတို့ကိုစိုက်ပြိုးတဲ့နေရာမှာပဲကိုကအပင်ပေါက်တယ်
So nale bolure. Ko eri Ramsey ma toa ni. Matiyare luri nepe ma toa ni re soye. Paluma payar ke no guba dori ma muili ore luye kamju mukanza ana. Adima sabre jmarjia. Ajao muga todu di mnyama saile padule. No go back on Ninja Besin, Amir Lu, Bura Pied, the Yapi Bums of Pyama Dodu. A jamua told the Ninama side, Mimi a chain dama a tigo, tigre. Ho, a chain dama at the dias on him yare. Chachin di lala, Mahobu, a chain so a sheet. Dabbe me, a ye gide. Be nama side the laser, a ye gie. Ninama side at the dapia. Be rums matin side. Ninama side, chow tweet a yamatin side. When you know Malo Share at the Nomad inside Hala. When you know Lo Share Min Nama Shine at the Nomad at the side Pula. Be Rams Mountain Sile. A Timpin Pure Lure, Rams Mountain Sila. No Guma Dojan Swinner to Re Rams Mountain Sila. A Yaji Mazwe. Be Rams Mountain Side Pure Hale. Pule the Miaro and I told you the Aung Lady. Matiado Drumuga Togedo Maho, Troy and Nepe. Later, you know, point it to Jai, to some tea, some pet of Mugala and Matiado, the ready Mati Maniaja, Piamato, the re, a pound the nedo, Luzoro, the Moenaja, a jamuga, Piamato, the re, Lango, Tarapia, Juanomui, Matiado, the re, Lani, Song Shonchin, the Yayatre, Chi, Nepe Dula, Matubu Piapure, Tobby Mix Malone. You cannot, you shall not, Vedoma Jamaru, Toy Banga Lumia, then ha, Gamji Kanzachin at the mu, Natine, Nepe at the mu, Chini Lumia, then Natine, Nepe Mabe. Then gamji ha chela. Ame then nei ne nepe ma be then a ti ti da phit de. Er phan kan ne nepe ma ko ye that da site pyo wa. Hallelujah. Okay. Di ma ayan ye ji. Jwe wa chin ne so. Be nepe ma then site pyo me. Pe kan ne nepe ma site pyo ba. Da so te pe kan du phit la lai me. Ame. Er Abraham ye that da ma juma ro ji me so. Abraham ga phaya ga tu wo pyo de. Then nei thai ne pi ga ne thwat la. Piala tano piu toa, rapale, payagan tu, rams, piang beta. Holeno, tu nitine piga, mayumji dure, mapiamate dure, payasgao sanjane dure, nitine piani, piato, nepe, piang beta, napiala tano pigu toa. Erma to a lanky shee, a chains wa shee, jarema. Ame, a chains wa aloma shee, the me edit tuare the shaw mallet, tu ha payasgao, nakan nine, nakan ema, payatu, gongji to, do beat, a meow lakana, gongji beat. Maybe that I'm a Tony Lagame Pilalame, Lanky to Shamavin, Pia, Saddam, the Dobajan, Pissy Lame, Hallelujah. Then a Pian can think of a lot of baby, Tapiro Shinny did it, Sapiro Twabulu, Sapiro G Twabu and Red Lure. Then I do a Landoire come up, but do to Codoale solution, load out to Codoire. A chodo Lure at the Damale, G Twajan, I'm a three G Twajan with C Dare, Rums did him out through a neat tiny did it. Payabure, a mule that a popo miade a twelve bureka, a gong long tie kinda. The metua, a chodo, nebe to a jula de. Tomorrow the daddy mali, Gangi canzajan, payane toare kama, payad can tame a jitwa genes with the jitwa jingle. See daddy a yari, paybolu. Pere kama, a gong paybolu. A chod luri ha. Tomorrow jitwa jim, see daddy luri pit. A luri tomorrow paybolu. The young chate, a young cane, a young the vojari to pick on pilime, swim you pinny nine, me dazzle when pinny nine. Damn it, G to a jun to rest the daddy. Young jimmy is babu, the lure thee cans yam loba, a muram salmane, payata maloba nesway, lure, then nama shinny, then three rams they mabit the neat tiny day sway. They ain't no needle yabare. Shallow Mamiara, you should build the lobo. Then no, Diloga and it taught Wabunga Bioram ho. The metano Diloga the Ham ho. Rams Matu whooped it. Ne tiny nepe Matu. Okay? Ero Palo Amle, Jamarua, Abraham Lobe, some bitch charm, Abraham Jore, Menangane, the Niazituame. Hallo Amle, Rams Quelai Bolure. Do ye nepe him at the Sepiro Mini Nero. Ame? I twist how mure, die don't jenny, a sea weighty lemma, matine nero. Cholo do reha, tengo sway boy under an arm machine. Tengo sway chabu under an arm machine, Luishi. Sorry, Bajama, but do lays or a jama matiba. Jamata, the zombie of me yammy pioneer, mahobu, damn it, then sway chabu under an arm machine, Luishi. Payan can a petta piro, malopo, payan a petta piro, I'm a baby. Lure, that nama shinny nine,
Every Ramsey and it in Tolabo and Lore. At all, Abraham, some pitcher char. Lotas win a mere pallet, Dida. A debe cavalo, debe, a cavas or ballet, then pone haredu. Then go tap your g twallow me out, pay salt haredu, limit load haredu, Peter. The cardima, lule pick on pianine, a chinny lep pick on pianine, a low lep pick on pianine. A cho a low dig up. Pay a gongi belumia at Lodi Pine. A cho do, but winching up, pay a gongi belumia at but winching pin. Any animal twala tapoy and relure. Abraham twala the lobe. Hallelujah. Amen. You're bang a mank and any ama side you may. A mank and any ama cheat wajan can you may. Hallelujah. Hallelujah. Mazwe. Dinetin at the top, pay a can cheat was each in it. Cheat wa boy and drap, mankanswa. Then at the double, side buba. Payad can the Jamari G twa gender, Jamaru will bub your map today. The Kadalima Jamaru Puari and Chodo Yarpia, no dwame chain is she. Jamaru music the Ziha, Pimbala, Puya, the Palois, a yin piakar, a yin zon to a music, a coni, a conque, a biro, the malo pit a chain it to a dwar, biro mabe eighty and young near twala biro, a pin chiller. Then in Jamoru Damali, Piaga Dobajan loaded come, a chodo yari, Pessi a chain in she. Jamori Mana, Piagin Pessi a chain in she day. Jamori Zadi Sanari, Hualochin, Dialochin, Dazong Amlochin, Dazong Alochin is a Zadine sign a Sanari, Piagin Pessi a chain she. Najinari, Jamaru, the May Piagin, Jamaru Gombo yan, Drapin Sendiriso, Naleva. Paracuma, Jamme Piagin, John Rizzi is from she. A ya along a Pia the King, a Jansi Dore Mavishini up here. ဒါကြောင့်မကျွန်တော်တို့ဆုံးရှုံးသွားတဲ့အရာအချို့တွေကုံဆုံးသွားတဲ့အရာအချို့တွေဖျားခင်ဖယ်ပေးတဲ့အရာတွေဖြစ်တယ်ဆိုရင်โอเคဖျားဖယ်ပေးတဲ့အရာတွေဖြစ်တယ်ဆိုရင်သင်ဟာပိုကောင်းတဲ့အရာတွေအနာဂတ်မှာလာအောင်မယ်လို့ယုံကြည်ပါငါကြီးထွားဖို့ရန်တော့ဖျားခင်ဖယ်ပေးတာငါယဉ်ကျက်လာဖို့ရန်တော့ဖျားခင်ငါ့ကိုကြုံတွေ့စေတာအာမင်ဖျားကကျွန်တော်တို့ကိုကြီးထွားပြီးတော့ကြီးထွားပြီးတော့ဘာ
nepe matula ne mya te kaung ji de le matu ro amen amen a lo ဒီနေ့ယေရှုဟာမြေကြီးကိုလာတဲ့အခါမှာအစင်ကြီးထွားတယ်လို့ပဲကျမတို့လည်းအစင်ကြီးထွားပြီးခရစ်တော်နဲ့တူတဲ့အသက်တာဖြစ်ဖို့ရန်အတွက်အားလုံးပြင်ဆင်ရအောင်လို့အားပေးချင်တာဖြစ်တယ်။အာမင်။အစင်သက်တာမှာမလိုတဲ့အရာတွေဖျားခင်ဖယ်ခွင့်ပြုပါ။သင်သက်တာမှန်ကန်တဲ့နေပယ်မှာမှန်ကန်တဲ့နေပယ်မှာမတ်တက်ရိုက်ပြီးတော့စိုက်ပျိုးခြင်းခံယူပါ။ကြီးထွားခြင်းဆိုတာအလိုလိုမဖြစ်လာပါဘူး။ပြောင်းလဲလိုတဲ့ဆန္ဒရှိတဲ့သူတွေမှသာဖြစ်လာတာဖြစ်ပါတယ်။ပြီးတော့ကျမတို့ပြုတ်ပြင်ပေးတဲ့ခေါင်းဆောင်တွေလို့တယ်သင်ကြီးထွားလာဖို့ရန်အတွက်သင်အထဲမှာရှိနေတဲ့အယီချင်းတွေအယီသွေးတွေထုတ်ဖော်ပေးတဲ့သူတွေသင်တတ်တာမှာလိုအပ်တာဖြစ်တယ်အဲ့တော့ကျမတို့အဖက်ဖက်မှာကြီးထွားဖို့ရန်အတွက်ဘုရားသခင်ကကျမတို့ကိုအခုချိန်မှာပြင်ဆင်စေချင်တာဖြစ်တယ်ဟာလေလုယာအာမင်โอเคကျမတို့အားလုံးအထူးတကားဆုတောင်းရအောင်ဘုရားသခင်ထံမှာပြောရအောင်ကိုရောကျွန်တော်ကျမရဲ့အသက်တာကြီးထွားလာစေပါသင်လုပ်ငန်းတွေကြီးထွားလာထက်เนาะသင်လုပ်ငန်းတွေလည်းကြီးထွားဖို့လည်းလိုအပ်ပါတယ်ဒါပေမဲ့သင်အရင်ဆုံးပြောင်းလဲဖို့လိုတယ်ကျမတို့အရင်ဆုံးပြောင်းလဲမှာပဲကျမတို့ ਨੇ စိုင်တဲ့အရာတွေဟာပြောင်းလဲလာမှာဖြစ်တယ်ကျမတို့ရဲ့ပတ်ဝန်းကျင်လူတွေကပြောင်းလဲလာမယ်ကျမတို့မပြောင်းလဲလူတွေကျမတို့သင်ပေးလို့မရကျမတို့မပြောင်းလဲပဲနဲ့လူတွေပုံသက်တွေပေးလို့မရကျမတို့မပြောင်းလဲပဲနဲ့ကျမတို့ suit down ချက်တွေအဖြေရလာမှာမဟုတ်အဲ့တော့ကျမတို့ suit down ချက်တွေအဖြေရရှင်လဲဆိုကျမတို့ကိုယ်တိုင်အရင်ပြောင်းလဲဖို့လို့အားလုံးတူတူက suit down ရအောင်ထိုးရအတွက်